ဆိုင်တီယိုကောင်းကင်ကေဘယ်ကျိုးရထားကေဘယ်ကားကိုဒီဇင်ဘာလ15ရက်နေ့မှာစတင်ဖွင့်လှစ်မှာဖြစ်ပြီးအဲဒီနေ့မှာဖျားဘူးခီးသွားတွေကိုအခမဲ့စီးနင်းခွင့်ပြုမယ်လို့သိရပါတယ်။လက်ရှိမှာတော့ကေဘယ်ကားတွေကို waitress တွေရော brake တွေရောအားလုံးအောင်မြင်စွာစမ်းသပ်ပြီးသွားပြီဖြစ်ပြီးအရေးပေါ်အသက်ကယ်သင်တန်းတွေလည်းပေးပြီးသွားပြီဖြစ်တယ်လို့ဆိုင်တီယိုကောင်းကင်ကေဘယ်ကျိုးရထားကေဘယ်ကားစီမံကိန်းမှအစာအုပ်ပိုင်းကိုတာဝန်ယူတည်ဆောက်ပေးခဲ့တဲ့ရတနာရွှေစင်ကြီးကမ္ပဏီမှ construction director ဦးနောင်ရဲအောင်ပြောပါတယ်။ကေဘယ်ကားစီးနင်းကနှုံထားအဖြစ်တအူးကိုအတက်ချက်3000အစင်းချက်3000သတ်မှတ်ထားပြီးနိုင်ငံသားသားတွေအတွက်ကိုတော့အတက်ဒေါ်လာ30အစင်းဒေါ်လာ30သတ်မှတ်ထားတယ်လို့သိရပါတယ်။အဲ့ဒီလိုရောင်းချပေးမယ့်နှုံထားရတဲ့လက်မှတ်မှာခီးသွွားအာမခံပါဝင်ပြီးဖြစ်က INKB စနစ်ချိတ်ဆက်ထားပြီးအာမခံအတွက်စီစဉ်ပေးထားတာဖြစ်ပါတယ်။ကေဘယ်ကားပေါ်မှာတက်စင်ကြိုက်တီယိုတောင်တော်အနီးဝန်းကျင်ရှုခင်းတွေကိုကြည့်ရှုခန်းစားကြရမှာဖြစ်တယ်လို့သိရပါတယ်။အဲ့ဒီစီမံကိန်းကိုတော့ Sky Asia Company Limited တမတာဝန်ယူတည်ဆောက်နေတာဖြစ်ပြီးစီမံကိန်းအတွက်အမေရိကန်ဒေါ်လာသန်း20ကျော်ကုန်ကြက MIC မှ250 BOT စနစ်နဲ့လုပ်ငန်းလုပ်ကင်ခွင့်ပြုထားတာဖြစ်ပါတယ်အဲ့ဒီစီမံကိန်းရဲ့ main station ကနေ return station ထိ955.38m ရှိပြီး main station မှာတာဝါတိုင်း2တိုင်း return station မှာတာဝါတိုင်း2တိုင်းအလယ်မှာတာဝါတိုင်း9တိုင်းနဲ့တိစောက်ထားတာလည်းဖြစ်ပါတယ်။ပြေးဆွဲမှုတွေကိုတော့ရသေးတောင်မှာစံတော်ရှင်ဆိုင်ထီယိုစီတီတော့ရင်းမြစ်တော့အနည်းထုတ်ပြေးဆွဲမဲ့ကောင်းကင်ကေဘယ်ကြိုးရထားကေဘယ်ကအတွဲ44တွဲအနက်53တွဲပြေးဆွဲမှာဖြစ်ပြီးတတွဲကိုတော့အရန်အဖြစ်ထားရှိသွားမှာဖြစ်ပါတယ်။တွဲမှာတော့လူရှင်းရောက်ခက်စီနိုင်ပြီးအများဆုံးကြာချိန်မှာ10မိနစ်ကနေ15မိနစ်အတွင်းဖြစ်ကလူအနည်းအများပေါ်မူတည်ပြီးအချိန်ထိန်းညှိပေးသွားမယ်လို့သိရပါတယ်။ Citeo Cable ကစီမံကိန်းကို2015ခုနှစ်ဇန်နဝါရီလ2ရက်နေ့ကမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင် MIC ကလုပ်ကိုင်ခွင့်ပေးခဲ့ပြီးလုပ်ငန်းများဆောင်ရွက်ရာမှာမပြည့်ပြတ်သေးတာကြောင့်2016ဇူလိုင်လ2ရက်နေ့ကနေ2019ခုနှစ်ဧပြီလ1ရက်နေ့အထိတည်ဆောက်ရေးကာလ6လတိုးမြှင့်ခွင့်ပြုပေးခဲ့ရတာဖြစ်တယ်လို့သိရပါတယ်။Thank you.